အဲ့တော့မနေ့ကနေ့ကငါတို့နော်ပုံထဲတာနော်နေ့ကပုံထဲတာကတို့ keyboard က window ရဲ့ i နိုင်တယ်ဒီထဲကရှိပြီးတော့ထည့်ဟုတ်တယ်နော်ပူပါပုံလိုချင်လဲပူလိုချင်တဲ့ပုံလေးဥမာထည့်ဒါပေမဲ့ဒီပုံလေးကိုထည့်ဖို့ဆိုရင်အရင်ဆုံးဘာလုပ်ရမလဲဆိုရင်ရှိတ်ထဲကဒီကောင်လေးပြပါမယ်ပြီးကိုဒီချင်တဲ့ပုံလေးကိုဆော့ချက်မှာဒီပုံလေးဆိုရင်ဆက်လက်ပို့ပြီးလို့ရှိရတာပုံလေးဟုတ်တယ်နော်ရှင်ကိုလိုတလို့ကြီးမယ်ပေါ့ဟုတ်နော်ကိုလိုတလို့ကြီးမယ်ပြီးသူကြတော့ share move share online move online ဒါတွေလုပ်ကြရနော်အဲ့လိုတော့ဒါမနေရပြောတဲ့အနေသားဒီတကာပုံထဲမှာကြတော့ငါတို့ကဘယ်ရထဲဒီထဲကမထဲတော့ဒီထဲကမထဲကိုပါကိုဥမာပေါ့အင်တာနက်ကနေပြီးတော့ Google ကနေပြီးတော့ဒီလိုချင်တဲ့ပုံကိုရှာမယ်ရှာလို့ပြရတယ်ဘာလို့ဆိုမယ်ဒါမှမဟုတ်ရင်လည်းကိုပါကိုအပြင်မှာတွေ့တဲ့ပုံလေးတွေပေါ့ကိုကြိုက်လို့ပေါ့နော်အဲ့ဒါလေးကိုစီထားတာလေးရှိမှာပေါ့နော်ကွန်ပျူတာထဲမှာအဲ့ဒီကွန်ပျူတာထဲမှာရှိတဲ့ပုံတွေကိုထည့်မယ်ဒါဆိုရင်အဲ့ဒီမှာကွန်ပျူတာထဲမှာရှိတဲ့ပုံတွေကိုထည့်တော့မယ်ဆိုလို့ရှိရင်အရင်ဆုံးမလုပ်ရမယ်ဆိုရင် insert ထဲကိုဝင်ရမယ် picture ထဲကိုဝင်ရမယ်ဖြူရလို့ရှိရင်ကိုထည့်ထားတဲ့ပုံကဘယ်နေရာမှာလဲတွားရှာနော်ဘယ်နေရာမှာတွားရှာဥမာလောလောဆယ်ဆရာကဒီထဲမှာထည့်တာနော်ဒီမှာထည့်ထားမယ်ဒီပုံလေးပေါ့နော်ဒီပုံလေးယူမယ်ပေါ့ဒါဆိုဒီပုံလေးကိုနှိပ်လိုက်တယ်ပြီးရင်အင်ဆက်အဲဒါဆိုရင်ဒီပုံလေးရောက်လာဒါပေမဲ့ဒီပုံလေးငါတို့အခုမှဆွဲလို့မရကိုလိုလိုဆွဲလို့မရမရှိဆွဲလို့မရအောက်လည်းဆွဲချက်ကြည့်ဆွဲလို့မရနော်အခုလို့ဆိုဒီကောင်ကပုံအနေနဲ့ငါတို့ကထည့်ခဲ့တာဟုတ်ကဲ့ဒါကြောင့်မလို့ဆွဲလို့ရအောင်ငါတို့ဘာလုပ်ရမလဲဆိုရင်အဲဒီနေရာမှာ wash cast ဆိုတာရှိတယ်နော်အဲ့ဒီ watch test တဲ့ကိုဝင်မယ်ပြီးရင် design test လာ infra or test လာကိုကြိုက်တာယူရတယ်နော်ကိုကြိုက်တာယူရတယ်ထားပါတော့ဆရာ design test ပြလိုက်နော် design test ပြလိုက်ဒါဆိုရင် switch ကြည့်မယ်ရပါအဲ့ဒါဆွလို့ရပြီဆွလို့ရကိုပမာထားမလဲကိုထားခြင်းတဲ့နေရာကိုထားပြီးတော့သူ့နည်းနည်းတေးခြင်းနဲ့ဆိုရင်နည်းနည်းဒီတောက်ရရနေတေးနော်တောက်ရရနေလို့တေးရနော်ဒီလိုတော့တေးရမယ်တောက်ရမယ်လောက်ရမယ်နော်ဒီကနေမလောက်ရဘူးဒီကနေ့လုံးရပါဖြစ်သွားတယ်။မကြီးပုံကြီးရပါဖြစ်သွားတယ်။ဆက်ရှိပိတ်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 ရှိရှိနဲ့ပြပြပါဆိုရင်ကားထွက်သွားတယ်။နော်အဲ့လိုမျိုး။အားကြောင့်ဘယ်တော့မှလူအလေခါလေလူခါလေဒီခါလေဒီကမလုံးရဘူး။ဒီတောင်းရနေပဲချုပ်ပြီးတော့ပြရတယ်။ဟုတ်ပြီလား။နော်။အဲ့တော့ရှင်းလို့ရဖို့ကဝတ်တက်စတဲ့ကညာရက်တက်စတဲ့ရတဲ့ infrared တက်ရဟုတ်ပြီ infrared တက်နှိပ်ကြလိုက် infrared တက်ငါတို့တက်လဲရွှေလို့ရတယ်။အဲ့တော့မှကုလူတလူရွှေလို့ရမယ်၊တေးလို့ရမယ်၊ချုပ်လို့ရမယ်။နိမိတ်ဆိုရွှေလို့မရဘူး။ Yes ။ဘောပါနော်။ဟုတ်ပြီ။အဲ့ဒါဆိုရပြီ။အဲ့ဆိုရပြီဆိုဆရာကဒါလုတ်ခိုင်းမယ်ကြက်။အဲ့ဒီနေရာတိုင်းလောက်တော့။နော်။ကြည့်လောက်ကြည့်မယ်။ Why? Wow. ဒါရီယာရမ်ဘာရမ်ဘာလာရှိရလားဟမ်ဒီနေရှိတယ်ရှိတယ်ရှိတယ်ဒါတော့ရှိရှိတယ်အဲ့ဒီဒရိုးသားဒရိုးမျိုးပုံမဲ့အခုလိုမျိုးဆရာပြပြောအခုဆရာပြောလို့ဒီထည့်ပြရဟုတ်ကွန်ပျူတာထဲမှာရှိတယ်အဲ့ဒါဟုတ်ကဲ့